ဒီနေ့1385ခုနှစ်သရင်ကျော်လာဇန်ခုနှစ်ရက်2023ခုနှစ်အောက်တိုဘာလ21ရက်နေ့စွမ်းဒါယကဖြစ်တဲ့ဒါယကကိုကြည်မင်းဟန်ကမိမိရဲ့မွေးနေ့ကိုအကြောင်းပြု၍မန္တလေးမြို့နိုင်ငံတော်ပရိယတ်တိသာသနာတက္ကသိုလ်၌စာကြစာတင်တန်ဃာတော်အရှင်သူမြတ်တို့အာယုန်ဆန်းဆက်ကလူတန်းကြသည်ဘောဇနာဒါနကုသိုလ်ကိုပြုလို့အထောက်ကြခြင်းဖြစ်တယ်။စွမ်းအနုမောဒနာတရားစကားအနှဲငယ်လာရအောင်ဦးဇင်းတို့မြတ်စွာဘုရားရှင်ရဲ့သာသနာတော်ကြီးမှာပထမဆုံးယဟန္တာဖြစ်တဲ့မထေရမြတ်ကြီးအညာတိကွန်တင်ညမထေပင်ဇဝကိ၅ဦးပင်ဇဝကိ၅ဦးနဲ့ဗုဒ္ဓဘာသာသူတော်စင်တိုင်းအားလုံးသိကြပြီရနော်ဓမ္မစကြာဓမ္မစကြာဆိုတဲ့စကားလုံးကဗုဒ္ဓဘာသာသူတော်စင်ရဲ့နားထဲမှာအားလုံးနေ့စဉ်ဒီပါကြားကြတာပဇဝကိ၅ဦးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားရှင်ကဓမ္မစကြာတရားကိုဟောတယ်လို့အာလုံးသိထားပြီးရအဲ့ဒီပဇဝကိ၅ဦးထဲမှာအညာတိကွန်တင်ညာမထေကြီးဓမ္မစကြာတရားနာပြီးတဲ့နောက်ပိုင်းဘဝတလျှောက်လုံးဘာတွေဖြစ်သွားလဲဘဝကိုဘလို့နေထိုင်သွားသလဲဆိုတာနဲ့ပတ်သက်ပြီးတော့တည်တဲ့သူနေတယ်ဒါကြောင့်ဆွမ်းတရကကိုကြီးမိဟန်လည်းပဲမိမိရဲ့ဘဝတလျှောက်လုံးမှာရှင်ကွန်တညမထေမြတ်ကြီးလိုအတူယူပြီးနေထိုင်သွားရဖို့အဲ့ဒီလိုနေထိုင်သွားခဲ့မယ်ဆိုလို့ရှိရင်ဘဝဟာငြိမ်းချမ်းတယ်အဓိကကဘဝငြိမ်းချမ်းမှုပါပဲအရှင်ကိုဋ္ဌညမထေရမြတ်ကြီးဩဓမ္မစကြာထဲမှာဆိုလို့ရှိရင်အညာတိဝတ္တဘောကွန်တင်ညောအညာတိဝတ္တဘောကွန်တင်ညောလို့မြတ်စွာဘုရားရှင်ကဥဒန်းကျူးတာဓမ္မစကြာတရားနာပြီးတော့ပထမဆုံးသောတာပန်တည်တဲ့မထေရမြတ်ကြီးပဲဒါကြောင့်မို့ဘုရားရှင်ကဓမ္မစကြာတရားထဲမှာအညာတိဝတ္တဘောကွန်တင်ညောလို့ဥဒန်းကျူးတာသာသနာတော်မှာပထမဆုံးသောတာပန်တည်တဲ့ပုဂ္ဂိုလ်အစဆုံးပုဂ္ဂိုလ်အဲ့ဒါကဝါစုလာပြည်နေ့မြတ်စွာဘုရားဖျားဖြစ်တော့เนาะဖျားဖြစ်ပြီးတော့ပထမဆုံးတရားဟောတော့ဝါစုလာပြင်းလေးဓမ္မစကြာတရားဟောတာငါးဦးတည်းကဇက်တိုက်ဝါစုလာပြည့်ကျော်တရက်ဝါစုလာပြည့်ကျော်နှစ်ရက်ဝါစုလာပြည့်ကျော်သုံးရက်ဝါစုလာပြည့်ကျော်လေးရက်ပဇဝကိငါးဦးလုံးသောတာပန်နေဖြစ်ကုန်ကြဝါစုလာပြည့်ကျော်ငါးရက်နေ့ကြတော့အနတ္တလက္ခဏတုတ်တံဟောလိုက်တဲ့အခါငါးပါးလုံးရဟန္တာတွေဖြစ်သွားကြတယ်အဲ့ဒီ၅ပါးတည်းမှာသာသနာတော်အရာကြည့်မယ်ဆိုလို့ရှိရင်ဝါအကြီးဆုံးကိုဋ္ဌညမထေရမြတ်ကြီးနော်ဝါအကြီးဆုံးပဲဖျားပြီးလို့ရှိရင်ကိုဋ္ဌညကဝါအကြီးဆုံးဒါနံပါတ်1နံပါတ်2သစ္စာလေးပါးတရားကိုပထမဆုံးသိတာရဟန္တာပထမဆုံးဖြစ်တာ3ချက်နံပါတ်1ကဝါအကြီးဆုံးယဟန်ဝါအကြီးဆုံးနံပါတ်2ကသစ္စာလေးပါတရားကိုပထမဆုံးသိတာနံပါတ်3ကယဟန္တာပထမဆုံးဖြစ်တာအစအဦးဆုံးဖြစ်တာအဲ့ဒါကြောင့်ရတ္တိညူလို့ခေါ်တဲ့ယာတုဣတတက်ဘွဲ့ပြီးတာသာသနာတော်မှာ
ဖះရှင်ကအားလုံးကိုမတန်ဃာတော်တွေဆုံးမကြွားတယ်ဆိုချပါစုတာနာတော်မှာဘာတော့ဆိုတော့ထေစင်ဝါလိုက်ဆုံးမကြွားတာထေစင်ဝါလိုက်နော်ထေစင်ဝါလိုက်ဆုံးမကြွားတယ်ဆိုတော့မြတ်စွာဘုရားပြီးတော့ဘလူကြွမှာကိုနေညာနော်ကောင်းပြီကိုနေညာကဝါစုလာပြေကျော်၅ရက်နေနော်ဝါစုပြီးတော့ဝါကောင်တော်တလင်းတရင်ကျုပ်ဇာမှုနတော်ပြသူတဘူတွဲတဘူတွဲလာဇံတရက်နေကြတော့ရှင်သာရိပုတ္တရာရှင်မောကလနှစ်ပါးသာနာပေါ်နဲ့ဝင်လာကြတယ်ဘယ်နှလားခြာသွားမှာခုနှစ်လတဘူတွဲလာဇံရှိရက်နေတရက်နေသာနာပေါ်နဲ့ဝင်လာတာနော်ရှိရက်နေကြတော့ရှင်မောကလမထေမြတ်ဉာဏ်နာဖြစ်တယ်တဘူတွဲလာပြင်းနေကြတော့ရှင်သာရိပုတ္တရာမထေရမြတ်ကြီးရဟန္တာဖြစ်တယ်ခုနှစ်လပြည့်ဖို့ဘယ်လောက်ပဲလိုမောငါးရက်ပဲလိုတော့တာနော်ရှင်ကုဏ္ဏညာမထေရမြတ်ကြီးနဲ့ရှင်သာရိပုတ္တရာမထေရမြတ်ကြီးနဲ့ခုနှစ်လပြည့်ဖို့ငါးရက်กว่าတယ်ပေါ့ကွာဘယ်သူကကြီးတော့ရှင်ကုဏ္ဏညာမထေရမြတ်ကြီးကကြီးတာဒါပေမဲ့လူရှင်ကုဏ္ဏညာမထေရမြတ်ကြီးကမဟာတာဝကယာထုရှင်သာရိပုတ္တရာမထေရမြတ်ကြီးကဧကတာဝကယာထုရှင်မောကလမထေရမြတ်ကြီးကလည်းဧကတာဝကနှစ်ပါးလက်ဝဲရံလက်ရာရံရှင်ကုဏ္ဏညာကလက်ဝဲရံဖះရှင်ရဲ့လက်ရာရံကရှင်သာရိပုတ္တရာသူတို့နှစ်ပါးပူးမြင့်တယ်ဖះရှင်ကတရားဟောပြီဆိုတော့အလဲကောင်းမှာဓမ္မဒနာပလင်ဖះရှင်တရင်သုံးတယ်ရှင်သာရိပုတ္တရာအရှင်မောကလသူတို့ရဲ့နှစ်ပါးရဲ့နောက်ကျမှာအရှင်ကုဏ္ဏညာမထေရမြတ်ကြီးတို့တော့သူကဝါကြီးတယ်နော်ဧကတာဝကနဲ့မဟာတာဝကဧကတာဝကနှစ်ပါးမဟာတာဝကမထေရမြတ်ကြီးတွေပဂတိတာဝကသာနာတော်မှာအဆုံးသွားပြီတဘူရဲလာကျတော့ဆုံးသွားပြီအဆုံးရှိတယ်အဲ့တော့အခုစိတ်ထားလေးရအခုမှလာမထေရမြတ်ကြီးကစဉ်းစားတယ်ဧကတာဝကယာတုရဖို့ရအတွက်တစ်အသင်ချင်းနဲ့ကဘာတသိပါရမီဖြည့်ရတာအဲ့တော့မထေရမြတ်ကြီးကဧကတာဝကနှစ်ပါးကဒီလိုဖះရှင်ရဲ့ဘယ်ညာမှာသတင်း၃ရတော့သူ့နောက်မှာကရှင်ကုဏ္ဏညာကြီးရှိရှင်ကုဏ္ဏညာကြီးအပေါ်မှာလည်းပဲဒီနှစ်ပါးယူသေးတယ်လေးစားတယ်သူတို့ကဝါငယ်တယ်လीလေးစားတော့ရှင်ကုဏ္ဏညာမထေရမြတ်ကြီးရဲ့ရှေ့မှာတည်င်းသုံးရတော့အာနာတာပေါ့သူတို့တဲ့ဝါကြီးနေတာလीလာကြီးနေတယ်လीခုနှစ်လနီးပါးကြီးတော့အာနာတာအဲ့ဒါကိုကုဏ္ဏညာမထေရမြတ်ကြီးကသိတာသိတော့ဧကတာဝကမထေရမြတ်ကြီးနှစ်ပါးကဒီယာတုယာပုယာအတွေ့တစ်အသင်ချင်းနဲ့ကဘာတသိမ့်ပါရမီဖြည့်ရတာဒါပေမဲ့လို့ငါအပေါ်မှာအာနာနေကြတယ်ဒါကြောင့်ငါဒီမထေရမြတ်ကြီးနှစ်ပါးကိုချမ်းသာမှုရအောင်ငါလုပ်မယ်ဒီအတွေ့ဒီနော်စိတ်ထားလေးမထေရမြတ်ကြီးရဲ့စိတ်ထားလေးနော်ဧကတာဝကမထေရမြတ်ကြီးနှစ်ပါးကိုချမ်းသာမှုရအောင်ငါလုပ်မယ်တဲ့နံပါတ်1နံပါတ်2လူနတ်မြာတတ္တဝါတွေကဘုရားကိုကြည်ညိုကြတယ်စကြဝဠာတတော်ဘုရားရှင်ရဲ့ဂုဏ်တော်တွေပြန့်နှံ့တယ်အဲ့ဒီလိုပဲရှင်ကုဏ္ဏညမထေရမြတ်ကြီးရဲ့ဂုဏ်တွေလည်းပြန့်တယ်အဲ့ဒါကြောင့်လူတွေနတ်တွေကကြောင်းလာပြီလူစရာရှိပြီဆိုလို့ရှိရင်ဘုရားရှင်ပြီးလို့ရှိရင်ရှင်ကုဏ္ဏညမထေရမြတ်ကြီးကိုလှူတာတရားဒဂမတွေကကိုယ်စီလာတော့တန်ဃာတော်တွေကဘာလို့ရတော့တရားစကားဟောရတာပေါ့အဲ့ဒီကိစ္စမှာရှင်ကုဏ္ဏညမထေရမြတ်ကြီးကသူနေကျင်တာကအေးချစ်စေတပါးတည်းနေကျင်တာဖလသမဘာနဲ့နေကျင်တာတပါးတည်းဘုန်းကြီးတော့တရားဒဂမတွေကလာတော့တရားဟောရတာလူတွေနဲ့ရိုးရိုးနေရတာပေါ့အဲ့ဒါကိုမလိုလားဘူး
ဒါနံပါတ်2အချက်နော်စောစောကမထေမြတ်ကြီးနှစ်ပါးကိုစိတ်ချမ်းသာအောင်လုပ်မယ်ချမ်းသာအောင်လုပ်မယ်နံပါတ်2ကတဘာတည်းနေခြင်းလေအဲ့ဒါကြောင့်ဘုရားကိုရှောက်တာဘုန်းတော်ကြီးမာတော်မူသောမြတ်စွာဘုရားဘုရားတပည့်တော်တဘာတည်းပဲနေခွင့်နေလိုပါတယ်ဘုရားဒါကြောင့်လူတွေနဲ့ဝေးရသွားခွင့်ပြုပါဘုရားလို့ရှောက်တာဘယ်သွားလဲဆိုတော့စတ္တန်အိုင်ဟိမန္တာတောင်ချီမှာရှိတာစတ္တန်အိုင်မန္တာကိနီရီကံသွားခွင့်ပြုပါဖရာလို့လျှောက်တာအဲ့လိုနဲ့ဖရာလည်းခွင့်ပြုလိုက်တာဖရာခွင့်ပြုလို့ညစွာဖရာရှင်ကခွင့်ပြုလို့အဲ့ဒီတောင်ကိုကြွသွားတာစတ္တန်အိုင်မန္တာကိနီရီကံကိုကြွသွားပြီးတရင်သုံးတာတပါတည်းပဲအဲ့ဒီမှာဘသူရှိတော့အဲ့ဒီမှာပိစိကဗုဒ္ဓအရှင်သူမြတ်တွေရှိတုန်းကလည်းပဲပိစိကဗုဒ္ဓအရှင်သူမြတ်တွေကိုဝေယဝဆလုတ်ပြီးတဲ့ဆင်းရှစ်ထောင်ရှိတယ်။ဆင်းရဲ့တတန်ကနတ်တွေရဲ့တတန်တော့ရှိ။အခုကိုဏ္ဏညမထေကြီးကြွလာတော့ဆင်းရဲဟာတို့အတွက်ကုသကောင်းမှုပြုဖို့လေယာမြေကောင်းကြီးရောက်လာပြီ။တန်ဃာဆိုတာလေယာမြေကောင်းတဲ့သူတွေတဲ့ကုသိုလ်ကောင်းမှုပြုတဲ့သူတွေစိုက်ပြိုးကြတာလေစိုက်ပြိုးကြတော့ကိုရတာပေါ့အဲ့ဒီလိုဆင်နေရပြောတာအဲ့ဒီလိုနဲ့ကဲဆင်နေရနေပြီးတော့ဒီရှင်ကုဏ္ဏညမထေမြတ်ကြီးကိုနေ့စဉ်နေ့တိုင်းကို့လှဲ့ကြတကောင်မိတကောင်လှဲ့ကြပြုစုကြတာဘလောက်ကြာသွားတော့ဆိုတော့12နှစ်တည်တည်ကြာသွားတယ်ဒီမောနာတောင်ချီမှာနော်ဒီမထေမြတ်ကြီးကအသက်ကလည်းကြီးပြီလေဖះဖြစ်မယ်လို့နမိတ်ဖတ်တာသူပဲလေအသက်အကြီးဆုံးကျန်တဲ့သူနဲ့အတူတူ၈ဦးနမိတ်ဖတ်တာကျန်တဲ့9ဦးကမရှိတော့ဒိတ်ကိုညာအဲ့လောက်ဒီအသက်ကြီးတာအဲ့တော့အခုအာယုသူ့ရဲ့အသက်ကိုကြီးလိုက်တော့အသက်ကတတန်းကုန်းနေပြီဟာငါတတန်းကုန်းနေပြီငါဖះကိုသွားလျှောက်မှာပဲပရိနိဗ္ဗာန်ပြုတ်ွင့်တောင်းပါပဲလို့ဘုရားစီပြန်သွားတာဘုန်းတော်ကြီးမာတော်မူသောမြတ်စွာဘုရားဘုရားတပည့်တော်တက်တန်းကုန်းနေပါပြီဘုရားပြိဋိဘာဆံခွင့်ပြုပါဘုရားလို့လျှောက်တာချက်သားတဲ့ဘယ်နေရာပြိဋိဘာဆံမှာတော့တပည့်တော်အပေါ်မှာကျေးဇူးများတဲ့ဆင်နေနေတဲ့နေရာစတ္တန်အိုင်မန္နာကိနီရေကမှာပဲတပည့်တော်ပြိနိဗ္ဗာန်ဆံခွင့်ပြုပါဖေဟာအေးကောင်းပြီအဲ့ဒီလိုဖះလျှောက်ပြန်သွားမှာကျောင်းပေါက်နားရောက်တော့တခါတခါမကြီးကငိုကြတာအဲ့တော့မထေမြတ်ကြီးကဟောလိုက်တာတရားလေးတခါတခါမကြီးကနော်မစိုးရိမ်နဲ့မငိုကြနဲ့ဖះပင်ဖြစ်စီတဝကရပင်ဖြစ်စေဝရတာမှာတင်ခါတာတင်ခါတာတရားတွေဟာပျက်စီးခြင်းသဘောရှိတယ်ဒါကကိုဏ္ဏညမထေမြတ်ကြီးဟောတဲ့တရားလေးတူတူလေးပဲဘသူမှမလွန်ဆန်နိုင်ဘူးတဲ့တရားသဘောကိုတင်ခါတာသဘောတရားကိုမလွန်ဆန်နိုင်ဘူးအဲ့ဒီလူလေးဟောပြီးတော့မန္တာကိနီခြေကံပြန်ကြွသွားတာအဲ့ဒီမှာပဲညမန္တလေးတော့ပြိဋိဘာဆံသွားတယ်ဆံသွားပြီးတော့အဲ့ဒီမှာတန်ဃာတော်900ကြွလာတာကြွလာပြီးအဲ့ဒီနေ့ညမှာအရှင်နုရုဒ္ဓမထေရမြတ်ကြီးကတရားဟောတာနေ့မှာတရားဟောတယ်ဟောပြီးတော့ညမိသိန်းဂျိုတာပေါ့မိသိန်းဂျိုပြီးတော့မနဲ့ကြတော့ရှင်ကုဏ္ဏညမထေရမြတ်ကြီးရဲ့အယူကြီးအဲ့ဒီအယူတွေကိုရေစလီနဲ့ထည့်ရေစလီနဲ့ထည့်ပြီးတော့ဖះစီယူလာတာဖះကလည်းစောင့်နေတာဖះရှင်ရဲ့လက်တော်ထဲမှာထည့်လိုက်တယ်ထည့်ပြီးတော့ဖះရှင်ကအဲ့ဒီလက်လေးကိုစန့်လိုက်တာဇီရီပေါက်လာတယ်အဲ့ဒီဇီရီထဲမှာဖះရှင်ရဲ့ကိုယ်တိုင်ရှင်ကုဏ္ဏညမထေရမြတ်ကြီးရဲ့အယူတော်တွေကို
စီတွေထက်ထပ်ပနာထားတီးထားလိုက်တာဒီနေ့အထိရှိတယ်စီဒီလေးအဲ့ဒါကြောင့်ရှင်ကုဏညမထေမြတ်ကြီးရတယ်ဘဝမှာ12နှစ်တီတီတော်ကြီးထဲမှာသွားပြီးတရင်သုံးတာအေးအေးချမ်းချမ်းနဲ့စိတ်ချမ်းသာအေးစီစီလေးနေထိုင်သွားတာဒါကြောင့်မိမိတို့ရဲ့ဘဝမှာစိတ်ချမ်းသာဖို့အရေးမကြီးဘူးလားအဲစိတ်ထောင်းတော့ကိုကြည်စိတ်ပြူတော့ကိုနုလောဘဒေါသမောဟအဲ့ဒီတရားတွေမိမိမှာလွှမ်းမိုးမခံရဒေါသဖြစ်လာရင်အကြာကြီးမထားနဲ့ထုတ်ပြစ်လိုက်မောဟဖြစ်လာရင်အကြာကြီးမထားနဲ့ထုတ်ပြစ်လောဘဖြစ်လာရင်လည်းအဲ့ဒီလောဘတော့မလိုက်နဲ့လောဘဖြစ်နေတာလို့သိဖို့အရေးကြီးတယ်အဲ့လိုသိလာပြီဆိုလို့ရှိရင်အော်ငါလောဘတွေဖြစ်နေလောဘတွေဖြစ်နေတယ်လောဘမဖြစ်အောင်ကိုယ်ကိုယ်တတိတရားလေးနဲ့ထိန်းချုပ်သွားအဲ့လိုကြတော့စိတ်ချမ်းသာလာထိန်းချုပ်နိုင်ထိန်းချုပ်နိုင်လာရင်စိတ်ချမ်းသာလာဒါကြောင့်ဒီနေ့ဆွမ်းတရားကကိုကြည်မင်းဟန်လည်းပဲမိမိရဲ့ဘဝတစ်လျှောက်လုံးမှာစိတ်ချမ်းသာမှုတွေရအောင်လောဘနည်းနိုင်သမျှနည်းအောင်ဒေါသနည်းနိုင်သမျှနည်းအောင်မောဟနည်းနိုင်သမျှနည်းအောင်ကြိုးစားအားထုတ်သွားခဲ့မယ်ဆိုရင်ဘဝကြီးကငြိမ်ချမ်းနဲ့တာယာပါတယ်ရှင်ကုဏ္ဏမထေမြတ်ကြီးလူအတုယူပြီးတော့နေထိုင်သွားနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်အောင်ကြိုးစားအားထုတ်ဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်ဒီနေ့မွေးနေ့ကစာပြီးစွန့်တရကကိုကြည်မင်းဟန်လည်းပဲမိမိရဲ့ဘဝကိုညဉ့်ညံตายရတဲ့ဘဝတစ်ခုဖြစ်အောင်မိမိရဲ့စိတ်ကိုထိန်းသိမ်းသွားနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်ပါစေတည်း